တိလဝါစေကံမှာစီတင်သိန်းမော6ဆင်းကဓာတ်ဆီ2,339တန်ကျော်နဲ့ဒီစဉ်စီ5,335တန်ကျော်ကိုသက်ဆိုင်ရာတူလောင်ကံတွေကိုချယူနေပြီဖြစ်တယ်လို့73စီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီအတွင်းရေးမှူးဦးတန်းစောကပြောပါရယ်73စီတူလောင်ကံစခန်းတွေမှာရှိတဲ့73စီတွေကိုစီတန်ရင်ပေါစာရီနဲ့နေ့စဉ်ဖြန့်ဖြူးပေးနေတဲ့အတွက်လက်တလော73စီပြန့်လည်နေပြီဆိုတဲ့ကောလာဟလသတင်းတွေကမှတ်ကန်မှုမရှိကြောင်းကျွန်တော်အနေနဲ့ပြောကြားလိုပါရယ်လက်ရှိမှာပြည်ပကမှာယူထားတဲ့စီတင်သင်းမော်ရီအနေနဲ့တိလဝါစေကမ်းမှာ6ဆင်းစိုက်ကတ်ထားပြီးဓာတ်ဆီတန်ချိန် 2,339 တန်ကျော်ဒီဇယ်ဆီတန်ချိန် 5,335 တန်ကျော်ကိုသက်ဆိုင်ရာတူလောင်ကံတွေစီကိုချယူနေပြီဖြစ်ပါတယ်။ဒါ့အပြင်ပင်လယ်ဝမှာအသင်းရောက်ရှိနေတဲ့ဓာတ်ဆီတန်ချိန် 68,938 တန်ကျော်ဒီဇယ်ဆီ 6,359 တန်ကျော်တည်ဆောင်လာတဲ့သင်းမော်ကိုစဉ်လဲတိလဝါစေကန်းကိုစိုက်ကတ်နိုင်မှုအသင့်ဆောင်ဆန်းလျက်ရှိပါတယ်လို့ဦးတန်းစောကပြောပါရယ်ပြည်ပမှာလည်းမြန်မာနိုင်ငံအတွက်ဝယ်ယူထားပြီးဖြစ်တဲ့73စီတွေကိုစီတင်သင်းမော်တွေပေါ်တင်ဆောင်ဖြည့်တင်းလျက်ရှိတဲ့အပြင်စီဖြည့်တင်းပြီးလာရောက်စဲစီတင်သင်းမော်တွေလည်းရှိကြောင်းမြန်မာနိုင်ငံအတွက်73စီဝယ်ယူထားပြီးစီတင်သင်းမော်တွေပေါ်တင်ဆောင်တာလမ်းခရီးတည်ယူတာမြန်မာနိုင်ငံပင်လယ်ဝမှာအသင့်ဆောင်ဆိုင်တာနဲ့စိတ်ကန်းတွေမှာစိုက်ကတ်ချယူတဲ့လုပ်ငန်းစဉ်တွေစဉ်ဆက်မပြတ်ရှိနေကြောင်းဦးတန်းစောကပြောပါရယ်ဦးတန်းစောကဒဇမ၈ရက်အထိတိလဝါတူလောင်ကံစခန်းတွေတခြားဒေသကတူလောင်ကံစခန်းတွေမှာ73စီလက်ကျန်အခြေအနေအနေနဲ့ပြည်ရင်းလန်ခီးတည်ယူပို့ဆောင်နေမှုတွေအပါအဝင်တိလဝါဒေသချက်တီတွေမှာစိုက်ကတ်ထားတဲ့စီတင်သင်းမော6ဆင်းပင်လယ်ဝပိုင်လော့စတေရှင်မှာစိုက်ကတ်ထားတဲ့စီတင်သင်းမော9ဆင်းစင်ကာပူကနေစီတင်ပြီးထွက်လာတဲ့စီတင်သင်းမော10ဆင်းစုစုပေါင်း16ဆင်းရှိတာကြောင့်ပြည်ရင်းသုံးဆွဲမှုပမာဏအရအများပြည်သူတွေအနေနဲ့73စီပြက်လက်မှာကိုစိုးရိမ်ပူပန်စရာမလိုကြောင်းသတင်းစကားပါလိုပါရယ်ဒီအပြင်နောက်ထပ်ဒဇမလအတွင်းမှာပဲပြည်ပကစီတင်သင်းမော28ဆင်းနဲ့ထပ်မံတင်သွင်းဖို့ supplier တွေနဲ့ညှိနှိုင်းဆောင်ရွက်ထားရှိပြီးလည်းဖြစ်ပါတယ်လို့ပြောပါရယ်ပြည်ပကတင်သွင်းရောက်ရှိလာတဲ့73စီတွေကိုတိလဝါစိတ်ကမ်းမှာရှိတဲ့သက်ဆိုင်ရာတူလောင်ကန်စခန်းတွေမှာ73စီအမျိုးအစားအလိုက်တူလောင်ပြီးမြန်မာနိုင်ငံ73စီတင်သွင်းရောက်ချဖြန့်ဖြူးရေးအသင်းMBTA ရဲ့စီမံခန့်ခွဲမှုနဲ့အများပြည်သူသုံးစွဲနိုင်ဖို့နိုင်ငံတော်ဝန်ကအယောင်ဆိုင်တွေ၊လေယာဉ်စိုက်ပျိုးရေးနဲ့မွေးမြူရေးလုပ်ငန်း၊သယ်ယူပို့ဆောင်ရေးလုပ်ငန်း၊ဆက်မှုလုပ်ငန်း၊တိဆောက်ရေးလုပ်ငန်း၊ဆက်သွယ်ရေးလုပ်ငန်းနဲ့ရေလုပ်ငန်းတွေအပါအဝင်တခြားလုပ်ငန်းကဏ္ဍတွေအတွက်သုံးစွဲဖို့73စီရဲ့စနစ်တကျဖြန့်ဖြူးပေးနေကြောင်းဦးတန်းစောကပြောပါရယ်။73စီတင်သွင်းတူလောင်ဖြန့်ဖြူးရေးလုပ်ငန်းကြီးကြပ်ရေးကော်မတီအနေနဲ့ဖြန့်ဖြူးရေးလုပ်ငန်းတွေအပါအဝင်ရေချောင်းကနေ73စီသယ်ယူပို့ဆောင်တာ၊စီတင်ရင်ပေါစာနဲ့သယ်ယူပို့ဆောင်တာတွေကိုအဆင်ပြေချုံးမွေစေဖို့သက်ဆိုင်ရာဌာနတွေနဲ့ပူးပေါင်းဆောင်ရွက်လျက်ရှိကြောင်းဦးတန်းစောကပြောပါရယ်။